雪加水，来来的马尾，三三也是马尾。嘿，哦，吹唱。我听那老人，嘿，走公路木大水，这拉多，别张梦，弄那飘那位，路老虎的面没看见没？一前大牙子，我听那老人，别走路都大水，这拉多，别张梦，弄那飘那位，路老虎的面没看见，一前大牙子。ရှိအောင်ရေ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 ထားရစေလေမြေရာမြေစီးလေရနာတော်လို့ပေါ်ပြနိုင်ပါစေတောင်သူလေသမားတွေကိုရဲ့စိုက်ပျိုးအကျိုးရှိအောင်ရေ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 ထားရစေပြည်ရရွှေလန်းမတွေ့တဲ့ချမ်းမြေကြစေမြန်မာနိုင်ငံတောင်သူလမများကိုဂုဏ်ပြုပါရခင်ဗျာတောင်သူလမများအတွက်ကျွန်တော်တို့စိုက်ပျိုးရေးကောင်းတဲ့နိုင်ငံဖြစ်တဲ့အတွက်ကျွန်တော်မိသားစုဝင်တွေအမှုပညာရှင်တွေအားလုံးကနေတောင်သူများအားလုံးဂုဏ်ပြုပါတယ်ခင်ဗျာတာရဗျာအကလေးတွေဟေးဟေးဘဝတနာအလားတွေပြေဆုံးလုံးလုံးနှုတ်ရှာရှင်းချစ်တာတော့မြေတာမို့သူငါပြောတာဝေးမြို့မကရံပင်အေးဆက်သာရစေဘဝတနာအလားတွေပြေဆုံးလုံးလုံးမို့နာရှင်းချစ်တာတော့မြေတာမို့သူငါပြောတာဝေးလူသားကိုမြတ်မြို့မကရံပင်အေးဆက်သာရစေပြေပြရရွှေလန်းမတွေ့ရချမ်းမြေကြစေလေမြေချမ်းမြေစီးရနာတော်လို့ပေါ်ပြနိုင်ပါစေတောင်သူလေသမားတွေကိုရဲ့စိုက်ပျိုးအကျိုးရှိမြန်မာနိုင်ငံအတွက်ကျွန်တော်တို့တောင်းနေအားနေပြီးတော့အလုပ်ပြန်အင်အားနဲ့ပေးဆက်လိုက်ခဲ့ပါခင်ဗျာယုဒဘာဖြိုးပြနေဆက်ပေးဖို့အလဲချလာသူကတော့ကျွန်တော်ဖခင်ကြီးဖေဖေဦးဆန်းဝင်းရဲ့လက်ဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးပါမယ်အားလုံးရှူစားထွားရောက်လာကြကျေးဇူးရှင်များစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေအခုကျွန်တော်တိတ်ဆိုးမဲ့တခြင်းလေးရကျွန်တော်ကိုကြီးဦးညံဝန်းအတွက်ကွန်ပျူတာဒေးလေးပါကျွန်တော်တို့မန္တလေးကတေးဆရာကြီးဥပသိန်းရေးခဲ့တဲ့အင်မတန်မှကျင်းလို့စရာကောင်းတဲ့ရှင်လေးတစ်ပုဒ်ပါအကိုကြီးဆိုခဲ့တာမလို့အားလုံးပဲအကိုကြီးကိုလွမ်းမိထားလိမ့်မယ်လို့တန်တာမိတယ်ကျွန်တော်ထင်ပါတယ်နားဆင်ကြည့်ပါမ
မြင်ကိုလိုချင်တော့ပန်းတွင်ရဲ့မန်တင်လျက်ကွယ်မြတ်တာဖုံငုံပန်းငုံရှာသူမဲ
တော်မှလာတော့အများတော့စားတော့မေ့သွားပြီကျေးဇူးပိတ်သများကိုကျွန်တော်ကျေးဇူးတင်ထိုက်တဲ့ပိတ်သများရှိသလိုကျွန်တော်ကိုအမြဲတမ်းကူညီနေတဲ့ Skynet မှာ UFN Animation တကွာ sponsor ပေးကြတဲ့ညီကိုမောင်နှမအားလုံးကိုစင်မောကနေကျွန်တော်ကတော့ပြုကြတော့ပါခင်ဗျာအပတ်တိုင်းပြောစင်ကျွန်တော်ခုံနိုင်အောင်ပေါ့ကျွန်တော်နဲ့တူလာထိုင်ပေးကြတဲ့ညီကိုမောင်နှမတွေအားလုံးစတင်ပြီးကျွန်တော်တချင်းလေးတစ်ပုဒ်နဲ့မိတ်ဆက်ပြစေဒီတချင်းလေးကမနေ့ကလည်းဆိုခဲ့ပါတယ်အခုလာကြည့်တဲ့ကမှာမြန်မာလူမျိုးများမြန်မာဇာတ်သပင်ကိုချင်းမြတ်မျိုးလုံးအားကြီးလို့လာကြည့်ကြတာများတဲ့အတွက်မြန်မာမျိုးသမီးတယောက်ရဲ့အလှကျွန်တော်တင်စားတဲ့တချင်းလေးတစ်ပုဒ်ကိုဘဘရွှေကိုဦးကျော်လင်းကရေးပေးထားပါတယ်ပင်နေရင်မုံလေးဆိုပြီးပင်နေရင်မုံလေးဝတ်တက်တဲ့မိန်းကလေးများအတွက်ပါကျွန်တော်မှတော့တောက်ထဲပဲရှိပါတယ်ဟိုပိတ်သက်များအတွက်လှတဲ့မိန်းကလေးများလည်းရှိရဲဆိုတဲ့အကြောင်းတချင်းနဲ့ပဲတင်စားပြရစီပင်နေရင်မုံလေးဆိုချင်းလေးနားဆက်ပြပါခင်ဗျာမြမလာတော့ရင်ချေမှုရဲ့အိန္ဒြေပိုင်ရှင်မြမမျိုးသမီးဂုံအင်းအစလာတလေထုံပြုံးပိုင်ရှင်ဖြူစလုံးနဲ့မြမလာတော့မြမမျိုးသမီးရဲ့စံနမှုနာသွင်းမြမမျိုးသမီးရဲ့ဂုံအင်းကဘာမြေတခွင်မဟာချီတင်ရှုကြည့်လမ်းမြင်မင်္ဂလာပါညွန်းနူလုံးပင်စေတနာကိုရှေ့တန်းတင်ဘယ်နည်းရေမောင်းလေးကိုစင်သိမ်ဝဲလုံးနဲ့မြမလာတွေရင်ချမှုရဲ့အိမ်ရေပိုင်ရှင်မြမမျိုးသမီးကိုတင်စားအများကြီးကုန်ကြပါဆုံးတာချင်းကျွန်တော်ဒီတစ်ချင်းလေးနဲ့ပဲကာရပြုပါရခင်ဗျာရပါပြီဘယ်နေရင်မောင်းလေးကိုစင်သိမလို့နဲ့မြမအလားတွေမြမမျိုးသမီးရဲ့ကိုရင်ချမှုရဲ့စံတမှုပဲအစင်လာတလေထုံပြုံးပိုင်ရှင်ဖြူစလုံးနဲ့မြမလာတွေရင်ချမှုရဲ့အိန္ဒြေပိုင်ရှင်မြမမျိုးသမီးရဲ့ဂုံအင်းကဘာမြေတခွေမဟာချီတင်ရှုကြည့်လမ်းရဲ့မင်္ဂလာပါညွန်းနူလိုပင်စေတနာကိုရှေ့တန်းတင်ဘယ်နည်းရေမောင်းလေးကိုစင်သိမ်မွေလုံးနဲ့မြမလာသွင်းမြမမျိုးသမီးရဲ့စံတမှုနာသွင်းမြမမျိုးသမီးကိုအင်းဟယ်လိုချစ်တဲ့ပိတ်သက်ကြီးကျွန်တော်ထွက်လာလို့တချင်းဆိုမဲ့ဒီလုံးလုံးမအောင်မေးပါနဲ့အားလုံးထပ်ပြန်ပါဆိုအခုကျွန်တော်ထွက်ရတဲ့အကြောင်းကအားလုံးကျွန်တော်မကြခင်ပါကျွန်တော်တို့ကျင်းပတော့မယ် ဟုတ်ကဲ့ ကျွန်တော်လူရှိတော်များအဖွဲ့အစည်းကနေပြီးတော့
တက်ကြီးပူဇော်ပွဲဆိုတာကျင်းပပေးရတော့မှာဖြစ်ပါ ဟုတ်ပါတယ်ဗျာ အဲ့တက်ကြီးပူဇော်ပွဲကိုကျွန်တော်တို့23ရက်နေ့အမျိုးသားစိုက်ဦးမှာကပြပေးမှာ ဟု ဖြစ် တ် ပါ ကဲ့ဗျာ အဲ့တော့ကျွန်တော်တို့တက်ကြီးပူဇော်ပွဲလူရှင်တော်တွေကိုဘာလို့ကျွန်တော်တို့တက်ကြီးပူဇော်ရလဲဆိုရင်ပေးသက်ရှေ့မှာဒီလူရှင်တော်တွေရဲ့ရည်အောင်ပြော